နတ်လူတို့ဇေယဖြစ်တော်မူသောမြတ်စွာဘုရားသည်ဇေရဝံကျောင်း၌တည်င်းသုံးတော်မူစဉ်ယဟန်တို့သည်တိရသပင်ဝဲမြတ်စွာဘုရားသည်ဆွေတော်မျိုးတော်တို့အကျိုးကျင့်တော်မူသောကြောင့်စကားဆက်မိကြရာမြတ်စွာဘုရားကြွလာတော်မူပြီးလင်ယဟန်တို့ငါဘုရားသည်ဆွေတော်မျိုးတော်တို့အကျိုးကိုယခုအခါမှသာကျင့်သည်မဟုတ်ရှေးအခါ၌လည်းကျင့်ဖူးပြီးဟုမိန့်တော်မူကာအောက်ပါအသိဆက်ကိုစောင့်တော်မူသည်လွန်လေပြီးသောအခါပါရဏသီပြည်ဝဲပြမရတ်မင်းဖြူသည်ရှိသောခွေးမင်းသည်ခွေးအပေါင်းခြံရံကသူတန်တွင်နေလေ၏တနေ့သ၌မင်းကြီးသည်တိမ်တော်မင်းဖြူတို့ဖြင့်ကပ်အားကသောယထာကိုစီးလျက်ဥယျာဉ်တော်သို့ထွက်၍တနေ့လုံးဥယျာဉ်ကစားပြီးလျင်နေဝင်ကနီးတွင်နန်းတော်သို့ပြန်လေ၏မင်းကြီးစီးသည့်ယထာကိုလည်းမင်းညင်ပြင်၌ထားလေ၏ညစ်အခါမိုးရွာသဖြင့်ယထာကိုမိုးဆိုသည်ရှိသောမင်းမျိုး၌မွေထားသောခွေးတို့သည်ယထာတွင်ကက်ဆင်ထားသောတားရည်တို့ကိုစားချကုန်၏ယထာသင်းသည်နနက်လင်းသောအခါယထာ၌ကက်ဆင်ထားသောတားရည်တို့ကိုခွေးစားသည်တို့ကိုမြင်လျင်မင်းကြီးထံသွား၍အရှင်မင်းကြီးယထာ၌တက်ဆင်ထားသောတားရည်တို့ကိုရေပြွန်ပေါက်မှခွေးတို့ဝင်၍စားကြောင်းကိုလျှောက်ထားလေ၏မင်းကြီးလည်းလွန်စွာအမျက်ထွက်သည်ဖြစ်၍မြင်မြင်သမျှခွေးတို့ကိုတတ်ကြကုန်ဟုအမိန့်ပေးလေ၏မင်းချင်းတို့သည်မြင်မြင်သမျှခွေးတို့ကိုတတ်ကြသဖြင့်ခွေးတို့မှကြီးစွာသောပျက်စီးခြင်းသို့ရောက်လေ၏တချို့ခွေးတို့လည်းတေဘေးမှလွတ်မြောက်ရန်ကြောက်လန့်တကြပြေးလွှမ်းကသူတန်တို့ရောက်၍ခွေးမင်းထံလာကြကုန်၏ခွေးမင်းလည်းအမောင်တို့များပြားလာပါတကားအဖက်ကြောင့်စီဝေးရောက်လာကြကုန်သည်ဟုမေးလျင်ခွေးတို့ကအရှင်ခွေးမင်းကြီးယထာ၌တတ်ဆင်ထားသောတားရည်တို့ကိုစားသည့်အတွက်မင်းကြီးအမျက်ထွက်၍မြင်မြင်သမျှခွေးတို့ကိုတတ်စေသဖြင့်ဘေးကြီးသိမ့်၍ရောက်လာပါကြောင်းပြောကြကုန်၏ထိုအခါခွေးမင်းသည်မင်းဆောင်ရှောက်အပ်သောနေရာမှာတခြားခွေးတို့ဝင်၍မစားနိုင်နန်းတွင်ချီမင်းမျိုးတို့မွေးထားသောခွေးတို့သာစားကြပေမည်ခိုးစားသောခွေးတို့မှာဘေးမရှိကြခိုးမစားသောခွေးတို့မှာတေးကြကုန်၏အလုံးမတရားသောအမှုသည်ငါသည်ခွေးသူကိုတို့အားမင်းကြီးအားပြကဆွေမျိုးတို့အားအသက်အလူကိုလှူမိဟုကြံစီပြီးလျင်အမောင်တို့မကြောက်ကြနဲ့ငါယခုမင်းကြီးထံသွား၍တင်တို့ဘေးမရှိအောင်စီမံမည်ငါမလာမီဤနေရာမှပင်ဆောင်ဆန်း၍ပြီးကြဦးဟုမှားထားပြီးလျင်ဖြည့်စည်းပူးခဲ့သောပါရမီတော်ကိုဆင်ခြင်ကမေတ္တာဘာဝနာကိုပွားများလျက်ငါကိုတစုံတယောက်သောသူသည်ခဲတုတ်ဆကီဖြင့်မပြစ်ဝန့်စေသည်ဟုအရိထံပြုပြီးလျင်တကောင်တည်းမြို့တွင်သို့ဝင်လျက်တရားဆုံးဖြတ်ရာမင်းကြီးထံအရောက်သွားလေ၏ရောက်လျင်မင်းကြီးကိုရှိခိုးကအရှင်မင်းကြီးတို့သည်ခွေးတို့ကိုတတ်စေပါသလောတတ်စေပါသည်ဘယ်အတွက်ကြောင့်တတ်စေပါသနည်းယထာကတားရည်တို့ကိုခိုးစားသည့်အတွက်ကြောင့်တတ်စေပါသည်တားရည်စားသောခွေးသူကိုယ်တို့ကိုတိပါသလောမတိပါတားရည်စားသောခွေးသူကိုယ်တို့ကိုမတိပါပဲလျင်မြင်မြင်သမျှခွေးတို့ကိုမတတ်စေသင့်သည်မဟုတ်ပါလောအရှင်မင်းကြီးအဂတိတရားလိုက်စားခြင်းကမင်းကျင့်တရားမဟုတ်ပါမတက်လျော်ပြီးစွာမတရားပြီးစွာဟူမင်းကြီးကိုလျှောက်ထားလေ၏မင်းကြီးလည်းခွေးမင်းလျှောက်ထားသောစကားကိုကြားလျင်အဆွေပညာရှင်တင်းသည်ခွေးသူကိုယ်တို့ကိုတိပါသလားဟုမေးလျင်အရှင်မင်းကြီးတိပါသည်မင်းမျိုးတို့မွေထားသောခွေးများဖြစ်သည်ကျွန်ုပ်သက်ပေပြပါမည်ရက်တရေမှမြေးစားမြတ်ကိုထောင်းကမင်းမျိုးခွေးတို့ကိုတိုက်စီ၏တောက်သမျှခွေးတို့သည်ညက်ကစားထားသောတားရည်စတို့ကိုအန်ကြကုန်၏ထို့အခါမင်းကြီးလည်းခွေးမင်းဤဖြေးဆိုခြင်းမှာတပ်ပညုတာဖျားနှင့်တူသောဖြေးဆိုခြင်းဖြစ်သည်ဟုအလွန်ကြီးညိုကခွေးမင်းအားထီးနှန်းစည်းစိမ်ဖြင့်ပူဇော်လေ၏ခွေးမင်းလည်းမင်းကြီးအားအဂတိ၄ပါးမလိုက်စားပဲတရားနှင့်အညီမင်းပြူရန်ဟောကြားဆုံးမက၅ပါးသီလ၌တည်စေပြီးလျင်ထီးနှန်းစည်းစိမ်ကိုမင်းကြီးအားပြန်လဲအနှင်းကမိမိနေရာသို့ပြန်လေ၏မင်းကြီးလည်းခွေးမင်း၏အဆုံးအမဩဝါဒစကားကိုကြားနာရ၍တတဝအားလုံးကိုဘေးမဲ့ပေးကခွေးမင်းနှင့်တကွခွေးအလုံးစုံကိုလည်းမိမိစားသောဘောဇင်နှင့်ထက်မြတ်စီမံကနှိစ္စဖတ်ပြုကအမြဲလှူဒန်းစေ၏ကုသိုလ်ကောင်းမှုကိုပြုကသေလွန်သောအခါနတ်ပြည်သို့ရောက်လေ၏ခွေးမင်း၏အဆုံးအမဩဝါဒသည်နှစ်ပေါင်း1000-2000ပတ်လုံးတည်လေ၏ဤသို့လျင်မြတ်စွာဘုရားသည်အတိတ်ပိစုပန်နှစ်တန်သောဝတ္ထုတို့ကိုအနုတန်နှင့်ဆက်ဆက်တော်မူလျက်ယဟန်တို့ထိုအခါဗြဟ္မဏမင်းသည်ယခုအခါအာနန္ဒာကျွမ်းသောပရိသတ်သည်ငါဘုရားပရိသတ်ခွ
ခွေးပညာရှိသည်ငါဖျားဖြစ်လာပြီဟုဇက်ကိုပေါင်းတော်မူ